ကဲဆရာကြီးမင်္ဂလာပါမင်္ဂလာပါညီလေးဟုတ်အခုတစ်ခါပေါ့နော်ဒါကျွန်တော်တို့ဒါရုပ်တံတွေမှာတွေ့နေရတဲ့ကိစ္စလေးပေါ့နော်အဲ့ဒါဒါပောက်ကူတော့ပောက်ကူတော့ဆိုတာအလုံးသိတဲ့အတိုင်းဒါအမျိုးသားရေးအစွမ်းရောက်ဘုံကြီးပေါ့နော်အဲ့အဲ့ဒီဒီဒီကတုံးကဘာပြောလဲဆိုတော့ဒါဇီးပြားရွာပေါ့နော်အဲဇီးပြားရွာကပြူစောတိတွေဒါငတ်ပြတ်နေတာကျွန်တော်တို့အစောပိုင်းတွေကသူတို့ရုပ်တံတွေတောင်တက်လာပါသေးတယ်သူတို့ဖုန်းနဲ့သူသမီးကိုပြောတဲ့ကိစ္စတွေတက်လာသေးတယ်အဲ့ဒီနောက်ပိုင်းမှာစစ်တပ်ကနေပြီးတော့ဒါရိတ်ခါတွေပါတယ်ဒါတော့ပြီးတယ်ဆိုတော့အတရင်ကြီးကြားရတယ်ပေါ့နော်အဲ့ဒီမှာပေါက်ကူတော့ဗာပြောထားလဲဆိုတော့သူကဒီဇီးပြားရွာကိုစစ်တပ်ကနေပြီးရိတ်ခါလာပုတ်ပြီးတယ်ရဟန့်ရင်နဲ့ဒါပေမဲ့ဗျာတဲ့ခင်ဗျားတို့ဗျာအံ့ဩစရာကောင်းတယ်ဗျာတဲ့ PDF ကဘလို့တိသွားလဲတဲ့စစ်တပ်ကဒီရဟန့်ရင်နဲ့ရိတ်ခါတွေလာပြီးတော့ဇီးပြားရွာချပေးမယ်ဆိုတော့ဘလို့တိသွားလဲတဲ့သူတန်းတော့အောင်းနဲ့ပြောနေတာတိလားအဲ့ဒီမှာဗာတွေ့ရလဲဆိုတော့ဒီရဟန့်ရင်နဲ့ပစ္စည်းလာချရပေါ့နော်ပစ္စည်းလာချရခြင်းဒီမှာအောက်ကနေပြီးတော့တရုတ်ထုတ်ဆက်တနက်နဲ့ပြစ်တယ်တဲ့ပြည့်တဲ့အချိန်မှာရဟန်းရံလဲကြောက်လို့မကြောက်လို့မသိချက်ချင်းတက်ပြီးတော့မောင်းမျိုးပြန်ပြေးသွားတယ်ပေါ့နော်အဲ့ဒီအချိန်တွေကို तू ကပြောပြတာခမားတို့ဗျာအဲ့ဒါစစ်တပ်ကလူကြီးဖြစ်ပြီးတော့မလုတ်တက်ဘူးလားပေါ့နော်နေလဝင်ကြီးကိုသိအောင်လဲပြောလိုက်မယ်ဆိုပြီး तू ပြောနာအဲ့ပြီးလို့ရှိရင်ရှိပါသေးရဲ့ပါလေကဘာက24ရာခေါင်းတွေလဲအတုံးမကြောက်ဘူးတပိုသေးကြီးပေါ့နော်အဲ့ပောက်ကူတော့အပြစ်တင်နေတာဒါလေးတွေတွေ့ရတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့ဆရာကြီးအဲ့နှစ်ချက်လောက်ပေါ့နော်သူရဟန်းရံနဲ့ပေါ့နော်လာချပြီးတယ်အမှန်ဆိုပြဒါရဟယံဆိုတာကဒါဝင်းရင်ပြတ်မှတ်ပေါ့နော်ဝင်းရင်တိုက်ခိုက်ရေးဒါလက်ဟိုအသုံးပြုတဲ့ရဟယံပေါ့နော်အဲ့ဒါကဒီမြေပြင်ကကြီးကျွန်တော်တော်လိုင်းတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကိုကြောက်ပြီးထွက်ပြေးသွားတယ်ဆိုတော့ရဟယံကဒါပြောမှဆိုကျွန်တော်တော်လိုင်းတပ်ဖွဲ့တွေကိုစိုးမိုးလို့မရတော့ဆိုတဲ့အနေထားလေးကိုလည်းမြင်ရတယ်ပေါ့နော်ဆရာကြီးနောက်တစ်ခုကတော်လိုင်းတပ်ဖွဲ့တွေဘက်ကကြည့်မယ်ဆိုရင်လေရဟယံနဲ့ရိတ်ကလာချမှာဆိုတော့တက်အတန်းတိနေတယ်တိနေတော့သတင်းစီးဆင်းမှုကကျွန်တော်တော်လိုင်းတပ်ဖွဲ့တွေကအများကြီးရတာပဲစစ်တပ်ကဘာလုပ်နေလဲဆိုတော့တိကြောက်ရတယ်ပေါ့နော်အဲ့ဒီတော့ဆရာကြီးနောက်တစ်ခုကကြတော့ဒီပောက်ကူကဘာပြောလဲဆိုတော့တကယ်ဆိုရင်ပေါ့နော်တကယ်ကစေနာရှိလို့ပုတ်လုတ်ပေးခြင်းလဲဆိုလုတ်ပေးလို့ရပါတယ်ကျုပ်ကပြောပါဆိုပြောထားရပေါ့နော်အဲ့တော့ဆရာကြီးဒါလေတက်ကလက်ရှိပေါ့နော်သူလက်အောက်ခံတာပြည်သူစစ်တို့တခြားသောရဲတို့ပေါ့နော်ဒီအဖွဲ့တွေကိုစေနာမရှိလို့ပဲလုတ်မပေးတာလားပေါ့နော်အဲ့တော့လေတက်နဲ့ပတ်သက်တဲ့အခြေအနေလေးကိုလည်းဆရာကြီးကဒါ update လေးပြောပြပေးပါဦးဟိုစေနာမရှိတာတက်ကိုခုနဟိုကြောက်ကံကံပြီးမောင်းပြေးတဲ့ဘွားမျိုးရောက်နေတာပေါ့။ဘာကြောင့်လဲဆိုကြည့်လေဒေါ်လာရေးကာလရဲ့နောက်ပိုင်းမှာပြန်ကြည့်မယ်ဆိုရင်ခုနကကိုလိုဒေါ်လာရေးရဲ့ဘော်တွေကပြစ်ချခဲ့တဲ့လေရင်ပေါင်းရဟတ်ရင်ပေါင်းမနေတော့ဘူးနော် MI35 MI70 KAA5 ဟုတ်တယ်မလား FTC 2000G Euro Cobra အစရှိသဖြင့်ဒီလေရင်တွေခဏခဏပြစ်ချခံရတော့လေရင်ပိုက်လော့တွေကလည်းခုနလိုကြောက်ကံကံပြီးတော့မောင်းပြေးရတဲ့ဘွားအထိကိုရောက်နေတာပေါ့။ဒါဒီမင်းအောင်လိုင်ကခုနကကိုတို့ဒီဘောဘောအခုလာ31ရက်နေ့ကမော်ဘီလေးတဲ့စကမ်းမှာလာတော့ဆိုတာအရာရှိစစ်တီလေးနဲ့တွေ့တော့သူပြောခဲ့တဲ့စကားလေးပေါ့နော်အဲဒီအရေးကြီးစစ်စေးရေးတွေမှာလေတက်ကလေချောင်းပစ်ကူနဲ့ဘောနော်ဒီမြေဒီရဲဘော်တွေကိုတဲ့ပို့ဆောင်ရေးကဏ္ဍတွေရှိခါတို့လက်လက်တို့ပေါ့နော်လုပ်ပေးနေရတယ်ပေါ့နော်အဲ့ဒါကြောင့်ခုနလေတက်နဲ့ပတ်သက်တဲ့ဟိုခင်မီစစ်လက်နဲ့ပစ္စည်းတွေကိုလေရင်အပြင်စစ်လက်နဲ့ပစ္စည်းတွေပါထပ်ပြီးတော့ဖြည့်ဆည်းပေးမယ်ဆိုတော့အကြောင်းပြောထားပါဘော။အဲဒီအာဏာသိမ်းမှုဖြစ်စရာမှာပြန်ကြည့်လိုက်လို့ချိန်မှာဆိုရင်ကိုတို့ဒီလေတက်အတွက်ဒီစစ်လက်နက်ပစ္စည်းဝယ်ထားတာဆိုကိုတို့အဲ KA28 နှစ်စီးပေါ့နော်။ဒါကတော့ရုရှားထုတ်ပေါ့။ KA28 နှစ်စီးကလည်းအခုဒါပသိမ်းမှာထားတယ်။အဲနောက်တစ်ခုကစူတာတိစူတာတိဆိုတဲ့ရုရှားအဲဟိုဂျက်တိုက်လေးပေါ့။ဂျက်တိုက်လေးဆိုတာလည်းကို9စီးလောက်ထိကြောင်းနေပြီလို့သိထားရပါတော့။အဲနောက်တစ်ခုကနမ်ဆန်မှာရှိတဲ့အခုကိုတို့ FTC 2000G ပေါ့ FTC 2000G ကပထမတက်တော့မှာ6စီးရောက်တယ်6စီးထဲမှာမှာကိုတို့အဲလေနံပါတ် 1405 ဆိုရင်ဒါကုတ်ခိုင်ရှမ်းမြောက်မှာပြစ်ချခံရတဲ့အတွက်ကြောင့်5စီးပဲကျန်တယ်ပေါ့နော်။5စီးကျန်တယ်အဲ့ဒါမှမှာအခု FTC 2000G က6စီးရထက်ရောက်ထားတယ်လို့သတင်းကြားတယ်ပေါ့နော်။အဲနောက်တစ်ခုက MI70 အစ်စ်တွေထပ်မှားထားတယ်လို့လည်းကြားတယ်။ဘလို့ပဲစစ်လက်နက်ပစ္စည်းမင်းအောင်လိုင်းနေနဲ့ဖြည့်တင်းပေးနေပြီးနေအဲ့မှာကိုတို့ဒေါ်လာပြည်သူနဲ့ဒေါ်လာရင်းရဲဘော်တွေကတရင်လက်ဦးမှုရတဲ့အတွက်ခုနလိုအကျိုးတင်ဆင်းမယ်ဆိုတာနဲ့တို့ခုနလိုမဆင်းရအောင်ဖြစ်နေပေါ့နော်ဟိုကြားဖြတ်တိုက်ခိုက်ခံရတာတွေအပြစ်ခံရတာတွေဒါမျိုးတွေနဲ့ကြုံတွေ့နေရတာပေါ့အေးပါအေးပါဆရာကြီးဟိုအဲ့ကျွန်တော်ပောက်ကရုံးလည်းကျွန်တော်ပြောချင်တာပေါ့နော်ခင်ဗျာဒီမှာလက်ရှိမင်းအောင်လိုင်းဝယ်ထားတဲ့စစ်လက်နက်ပစ္စည်းကြီးစမ်းပါအောင်ခင်ဗျာစေနာမရှိလို့မပေးတာပေါ့နော်အဲ့ဒါလေးလည်းပြောချင်တယ်ပေါ့နော်နောက်အဖြစ်ပြက်ကလေးတခုပေါ့နော်အဲ့ဒီဒီလေရဟယင်နေအောက်ကိုမစင်းရဲတဲ့ကိစ္စပေါ့နော်အဲတော့ကျွန်တော်တက်မှတ်နေတော့ကသူကလေရဟယင်နေကသူအခုနောက်ပိုင်းဆိုရင်ဒါအညာဒေတာတို့ပါဆိုအောက်ကပြစ်တယ်ပ
ီးတဲ့အချိန်မှာလေရင်ကမပြတ်ကြဘူးเนาะမပြတ်ကြဘူးဒါပေမဲ့ overall ပြန်ပြီးဝင်ရတဲ့အနေအထားတွေကတော်တော်လေးစိုးတယ်ဆရာကြီးရဲ့အဲတချို့ဆို pilot တွေဆိုလို့ရှိရင်တော့အောက်ကမြေပြင်ကပြန်ပြစ်တာပေါ့เนาะဥမာဒါ712ကြည်လောင်းနဲ့ပြစ်မယ်ဆိုရင်အနေပြန်လာရင်အောက်ကဒီဖွာတွေဖောက်တယ်ဆရာကြီးရဲ့ဒီလားဖောက်တယ်ဒါပေမဲ့တခုကြည့်တာသူတို့ဒီစီကန်တို့ဘာလို့တခြားလှုပ်ထားလို့ကပြန်ပြီးပိတ်သွားတာမပေါက်ခွဲတာပေါ့เนาะအဲ့လိုနေထားမှာဒါလေရင်အပေါက်တွေဖြစ်ပြီးပြန်လာတယ်ပြန်လာရင်မှာတချို့ဆိုဒါ pilot တွေဆိုရှစ်လောက်ဒီပါမှန်ပြီးတော့ရှောက်တွေပောက်ထွက်သွားတာရှိတယ်။အဲ့လိုနေတာမျိုးကြီးဒီဒါကျွန်တော်တို့သိရပါတော့။အဲ့တော့ဒါတွေကိုလည်း pilot တွေကကြောက်တာရှိတယ်ပေါ့နော်။မြေပြင်ကဒါကျွန်တော်ပြောမယ်ဆိုပြဒါ၃နှစ်တာကာလရှိတဲ့တော်လိုင်းတက်ဖွဲ့တွေရဲ့ဒါစီးဆွမ်းရည်ကိုသူတို့အနေနဲ့ဒါကြောက်ညွန့်ပြီးတော့ဒါလင်းရမ်းရင်နေတော့မှဒါအနေပြန်မပြန်နိုင်မပြန်ရဲတဲ့အခြေအနေမျိုးကိုဒါရင်ဆိုင်နေရတယ်လို့ပြောလို့ရတယ်ပေါ့နော်ဆရာကြီး။ဟုတ်တယ်။အဲနောက်တဲ့ဖြစ်စဉ်လေးတစ်ခုရှိသေးတယ်။အဲ့ဘာလဲဆိုတော့မင်းအောင်လိုင်ကဒါစက်တင်ဘာလပထမအပတ်မှာဒါကရနီပီနယ်လိုက်ကော်မြို့ကိုလာတယ်ပေါ့နော်အဲလိုက်ကော်မြို့ကိုလာတဲ့အနေအထားမှာသူကဘာလုပ်လဲဆိုတော့ရောက်တယ်ပေါ့နော်လိုက်ကော်မြို့ရောက်တယ်ရောက်တဲ့အချိန်မှာဒါအပျက်စီးရေသူကြည့်ကျင်တယ်ပေါ့အဲကြည့်လိုက်ပဲကြည့်ရကြည့်နေသူဘာပြောလဲဆိုတော့လက်ရှိတော်လိုင်းတက်ဖွဲ့တွေတင်ထားတဲ့မြို့တွေကိုအလင်းသိရင်သိတယ်လို့လက်တုံပြန်သွားမယ်ပေါ့နော်အဲ့လိုမျိုးပြောတယ်ဒါပေမဲ့အဲ့ဒီလိုမင်းအောင်လိုင်ကဒီလိုက်ကော်ရောက်တဲ့အချိန်မှာ KNDF ကနေပြီးတော့ဒီ120မမိုင်နဲ့ပြစ်တယ်ပြတော့အဲ့ဒီတိတ်မကြအောင်သူအပျက်စီးရကြည်နေရဆိုတဲ့ကာလာဒီမှာချက်ချင်းရုပ်ကြီးပဲတန်းပြန်ပြေးသွားသူမနေရတော့ဘူးအဲ့မှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့ပြောမှဆိုရင်ဒါ Lycor ဆိုတာကဟိုအစောပိုင်းကာလာမှာတော့ဒါကျွန်တော်တို့ဒီတော်လိုက်တစ်ဖွဲ့တွေက Lycor မျိုးရဲ့ဒါတဝက်လောက်ထိကိုဒါစိုးမိုးထားနိုင်တယ်အခုနောက်ပိုင်းမှာဒါစကားစားရင်အားဖြစ်တည်မှုကြောင့်ဒါနဲ့နောက်ဆုတ်ပေးလိုက်ရအနေဒါရှိရပေါ့နော်အဲ့ဒီလိုမျိုးဒီစစ်ကောင်စီလက်အောက်ခံတပ်တွေအကုန်လုံးစိုးမိုးထားပါတယ်ဆိုတဲ့ Lycor မျိုးမှာတော့မင်းအောင်လည်းမနေရတော့ဘူးအဲ့ဒါကျွန်တော်သွားတွေ့ရတယ်နောက်တစ်ခါ Lycor မြို့လာတဲ့အချိန်ဒီမှာလေခိုးကြောင်ခိုးဝက်လာရတဲ့အနေအထားပေါ့နော်အဲ့ဒါကကြတော့ကျွန်တော်ဘာနဲ့သွားပြီးနှိုင်းရှင်လုံးဆိုတော့လက်ရှိဒါပြီးခဲ့တဲ့ဒါဒီအမေစုဦးဆောင်တဲ့ဒါ NLD လက်ဆွဲလက်ထက်ပေါ့နော်အဲ့ဒီတုန်းကအချိန်လေးနဲ့ကျွန်တော်သွားပြီးတော့ကိုနှိုင်းရှင်မြို့သွားပြီးမြင်မိရေပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့လေဒါဆရာကြီးနည်းနည်းပြောပေးပါဦးခဏကတော့ခုနညီလေးကဒါကတော့တို့အမေစုဆိုတာတော့ခလုံးမြန်မာတိုင်းနိုင်ငံလုံးကပြည်သူတွေကဟိုတကယ်ရှေ့ရတဲ့ခေါင်းဆောင်ပေါ့နော်အမေစုကလည်းဘလောက်ထိတမတမကြလေဟုတ်တယ်မလားအမေစုသွားမဲ့ခီးစင်တိုင်းညီလေးရလည်းပြည်သူတွေကတည်ပြီးသားအမေစုပဲလာမယ်ဟေ့ဆိုတယ်တည်ပြီးသားဒါအောင်မှခုနအမေစုသွားတဲ့အရှင်တန်းမှာဆိုလည်းညီလေးကြည့်ပဲကြည့်လိုက်ခုနစိုက်ကားတမအစဟုတ်တယ်မလားကားတမဆုံးကုန်တော့ဘိုင်းဂျိုနေကြတာပဲနော်ဂျိုတယ်တမ်းမဲ့အမေစုကပြည်သူတွေလူတို့နဲ့ထိုက်တိုက်တွေ့တယ်ပေါ့နော်ထိုက်တိုက်တွေ့ကားတမတွေပါဆိုညီလေးအရင်တော့ဟိုမြင်ခဲ့မှာပါနော်ဟိုတာအစဉ်ပြေရလာပါညာဆိုရင်အမေမပြေဘူးပေါ့အဲ့တချို့အမျိုးသမီးတွေရှိရဒီသူတို့ရွာကိုရောက်လာရဲဆိုဟိုမိုင်းဘလောက်ကနေပြောပြေးလာရတယ်ပေါ့ဒါအမေစုကိုတွေ့ကျင်လို့အမေစုတွေ့ကျင်တော့အမေစုဘာလို့အဲ့လဲဆိုတော့သူမိုင်းနေပေါ့နော်အမေသမီးတို့ရဲ့ရွာလေးကတော့လျှက်စစ်ပြီးများလို့ပါဒါအမေစုလာတော့ရမ်းဝမ်းတာတယ်ပေါ့နော်အဲ့ဒါလေးကိုတချက်ချင်းဟိုဒီတွေ့တဲ့အချိန်မှာပဲဒီခုနကဟိုမီးနဲ့ပတ်သက်တယ်ဆိုရင်ညီလေးကလျှက်စစ်ဝင်ကြီးကိုချက်ချင်းကဲထားဖြေရှင်းချက်ချင်းတန်းပြေးလေအောင်ဒါလောက်ပြီးတာပေါ့နော်ပြည်သူလူထုနဲ့ဒါထိုက်တိုက်တွေ့တယ်သူ့ကိုလည်းပြည်သူလူထုကရှစ်နေတဲ့အတွက်ကြောင့်ဘယ်သူမှလောက်ကြံမဲ့သူမရှိဘူးပေါ့ဒါမင်းအောင်လိုင်းကြောတော့ညီလူရလည်းအကုန်လုံးကမုန်းနေတာဟုတ်တယ်ဒါဘာကြောင့်လဲဟိုအတင်းအဓမ္မဟိုအာဏာသိမ်းတဲ့အတွက်ကြောင့်ကိုတို့မြန်မာနိုင်ငံအတွင်းနေရတယ်မဟုတ်ဘူးတခြားနိုင်ငံတကာကိုရောက်နေတဲ့မြန်မာပြည်ဘွားတွေကအစဒီစစ်အာဏာရှင်ကိုမုန်းနေတာအဲ့ဒါကြောင့်လဲသူသွားမဲ့လမ်းအောင်ညီလူရလည်းအက်စကော့အပြည့်စုံနဲ့ဘယ်လောက်ပဲခိုးကြောင်ခိုးဝက်လာလာလုံုံရင်ပြင်းနေအဲဒါပေမဲ့အဲ့လိုက်ကောသွားတော့ဝိုင်းပြစ်တာဆိုတာဒါ MI70 တို့ဘာလို့ဆိုတာဒါဟိုကိုကြားတာတော့ဒီရဟန်းရင်လည်းလာတယ်လို့လည်းကြားတာပေါ့နော်ဟာအဲ့ဒါဟိုဝိုင်းပြစ်ကြတာပေါ့အဲ့ဒါကိုမှမှန်လို့တာတကယ်ဝိုင်းကြည့်ရင်ဒါအဲ့ဒါတော့ခွင်းကြီးဝက်ကြီးမောင်းပြေးရတဲ့အဖြစ်မျိုးတွေကြုံနေတော့ဒါကတော့ခုနပြည်သူရှစ်တဲ့ခေါင်းဆောင်နဲ့ဟာတဲ့ပြည်သူမုံနဲ့တမတမမကြတဲ့ရှစ်ခေါင်းဆောင်ပေါ့နော်အဲ့ရန်ကိုကွာတယ်ပေါ့ဟုတ်တယ်အဲဒါကိုလည်းဒါသူ့အနေနဲ့တိတော့တိမှာပဲကြာတိလားဒီလူကမျက်နှာပြောင်တိုက်ပြီးတော့ဆက်ပြီးတော့နေနေတာပေါ့နော်အဲနောက်တစ်ခုကဒါကျွန်တော်ဘာသာတွေ့ရလဲဆိုတော့ဒါ KNDF ကဒုစစ်ဦးစီးချုပ်ဒါကျွန်တော်လေးစားရတဲ့ကိုမာဝေးပေါ့နော်သူကဘာပြောလဲဆိုတော့မင်းအောင်လိုင်းကိုဒါလက်ရှိလိုက်ကော်ပေါ့နော်နောက်တဲ့အချိန်ချင်းလာစီခြင်းတယ်ပေါ့နော်ပြီးတော့နောက်တစ်ခုက KNDF ရဲ့တမိုင်းမှာလည်းလက်ရှိဒီစစ်ကောင်းဆောင်မင်းအောင်လိုင်းကိုဒါဘယ်လိုပြောရမလဲတုတ်တင်လိုက်တဲ့ဆိုရယ်တမိုင်းတစ်ခုလဲသူ့လိုချင်တယ်ပြောရရင်များအကုန်လုံးဝိုင်းပြီးအမုံချေချင်းနေရဟုတ်တယ်ဒီလိုပုံစံမျိုးတိကိုမင်းအောင်လိုင်းကဒါကြုံတွေ့နေရတယ်ပေါ့နော်ဒါကို तू ကြောက်တာလည်းပါမယ်ပေါ့နော်အဲ့ဒါပဲကျွန်တော်တို့ဘာသာတွေ့ရလဲဆိုတော့ပြည်သူချစ်တဲ့အဆိုရနဲ့ပြည်သူမချစ်တဲ့ပြည်သူမုန်းတဲ့ဒါအာဏာရှင်ဆိုတာဒီလိုမျိုးကွာဟမှုကိုဒီလိုမျိုးမြင်တွေ့စီရယ်ပေါ့နော်အဲ့ဒါနဲ့အတူပဲသူ့ကိုအားကိုးပါတယ်ဆိုရယ်လက်ရှိဒါပြူရွာ
ဇီးပြားရွာဆိုဒါပြောမှဆိုပတ္တဆလို့ပြောနေပြီမဲ့ဒါပြူရပါပဲဟုတ်နော်အဲ့ဒီလိုရွာတွေတောင်မှမင်းအောင်လည်းအာကိုတဲ့အတွက်ခေါင်းဆောင်မကောင်းတဲ့အတွက်နောက်လိုက်ဒီအကုန်လုံးဒုက္ခရောက်ကြတဲ့မြင်ကွင်းကိုဒါလက်ရှိကျွန်တော်မြင်တွေ့ရဖြစ်တယ်ပေါ့နော်ဆရာဟုတ်တယ်ဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိပေါ့နော်လိုက်ကော်မျိုးမှာဆိုရင်စကားစတက်တွေထိမ့်ရှုပ်ထားတဲ့ဂျားတွေမှာဒါစစ်ကောင်းဆောင်မင်းအောင်လိုင်းအနေနဲ့သူ့အသက်အန္တရာယ်အတွက်ကြောက်လန့်ပြီးထွက်ပြေးရတဲ့အခြေအနေတွေနောက်တစ်ခုကကြတော့ခေါင်းဆောင်မကောင်းတဲ့အတွက်သူ့လက်အောက်ကဒါပြည်သူစစ်ရွာတွေပေါ့နော်ပြည်ရွာလို့ခေါ်မှာပေါ့ရွာတွေကိုရိတ်ခါအပြည့်အဝမပေးနိုင်တဲ့အနေအထားတွေကိုဒါဒီလက်ရှိအခြေအနေတွေကိုသုံးသပ်တင်ပြသွားခြင်းမှာဖြစ်ပါတယ်ကြည့်ရှုပြရတဲ့ကျေးဇူးများတင်ပါတယ်